မကြသေးခင်က Facebook လူမှုကွန်ရက်မှာမြန်မာပေါ်ကားရရဲ့ဆိုတဲ့လှုပ်ရှားမှုတစ်ခုနဲ့အတူခစ်ပေါ်မြန်မာရုပ်ရှင်ဇက်ကာရီရဲ့အည်အသွေးနဲ့ပတ်သက်လို့ဝေဖန်မှုတွေကလည်းကြီးထွားလာနေပါတယ်။ရုပ်ရှင်အည်အသွေးကြားဆင်းလာနေတာကိုတော့တင်းကြီးတညွတ်တယ်လက်ခံလာကြပေမဲ့လည်းအမှုပညာဖန်တီးသူတွေရဲ့အည်အချင်းကြောင့်လားဈေးကွက်ကြောင့်လားဆိုတာကတော့အပြန်အလှန်အငင်းပေါ်နေကြဆဲပါ။မြန်မာရုပ်ရှင်အဆင့်အတန်းဘယ်အခြေအနေမှာရောက်နေပြီလဲဆိုတာကိုတော့ VOA သတင်းထောက်မမင်းမြင့်ခိုင်ကတင်ပြပေးထားပါရရှင်။ပြည်သူတွေချောင်းမှာတတတကြံခဲ့တဲ့ရုပ်ရှင်ဇာတ်ကားတွေထပ်တလဲလဲပြန်ကြည့်လဲမရိုးတဲ့ကားမျိုးကိုပြပါဆိုရင်တော့လွန်ခဲ့တဲ့နှစ်ပေါင်း30လောက်ကတကြံမိုးရုပ်ရှင်ကိုပြရမလို့ဖြစ်နေပါပြီ။ဒီလိုပြည်သူတွေလက်ခံတဲ့ဇာတ်ကားမျိုးတွေတဖြည်းဖြည်းပျောက်ကွယ်လာနေပြီးဆူလွယ်နက်လွယ်ရိုက်ကူးထားတဲ့ဇာတ်ကားတွေဒါများလာတဲ့အတွက်ခေတ်လူငယ်တချို့ကဥဆောင်ပြီးမြန်မာပေါ်ကားတွေရဲဆိုတဲ့ခေါင်းစဉ်နဲ့အရေးသွေးနှိမ်ကြတဲ့ရုပ်ရှင်တွေကိုစန့်ကျင်ဝေဖန်တဲ့လှုပ်ရှားမှုတစ်ခု Facebook Internet လူမှုကွန်ရက်မှာစခဲ့ကြပါတယ်။မြန်မာပြည်မှာရုပ်ရှင်အမှုပညာအရေးသွေးနဲ့ပတ်သက်လို့ထိထိရောက်ရောက်ဝေဖန်တဲ့အလေအထားမျိုးအရင်ကမရှိခဲ့တဲ့အတွက်အခုလိုလူမှုကွန်ရက်တွေကတဆင့်လှုပ်ရှားမှုမျိုးဟာအပြုသဘောဆောင်တဲ့လက္ခဏာတစ်ခုဖြစ်ကြိုးဆိုတယ်လို့လဲဝတ်တန်ရုပ်ရှင်ပွဲတော်စီစဉ်သူ Independent Filmmaker ကိုသိန်းထီကပြောပါတယ်။ဟိုရုပ်ရှင်ကားတွေကအရေးသွေးကျလာတယ်အဲ့ဒါတစ်ခုပါတယ်။စာနယ်ဇင်းတွေနဲ့မီဒီယာဘက်ကနေပြီးတော့ဟိုမကောင်းရင်မကောင်းကောင်းတယ်ကောင်းတယ်ဆိုတဲ့ဟာကိုထိထိရောက်ရောက်ဝေဖန်မှုတွေပေါ့နော်။အဲ့တော့မျိုးလာလိုအပ်လာတယ်အခုတကယ်ဝေဖန်တဲ့ဟာတွေလည်းရှိတယ်လှောင်းပြောင်းတာတွေလည်းရှိတာပေါ့နော်ဒါကိုလည်းဟိုကျွန်တော်တို့ရုပ်ရှင်နောကလူတွေကလည်းရုပ်ရှင် animation industry ကလူတွေကလည်းပေါ့နော်ဟိုသူတို့ဝေဖန်ခံနေကြမဟုတ်တော့ခါကြောင့်ဟိုသူတို့ကလည်းဟိုမခံစားနိုင်ဘူးပေါ့နော်ဝေဖန်တဲ့တန်တွေပေါ့နော်ဒါမျိုးတွေလည်းရှိတာပေါ့လူမှုကွန်ရက်ပေါ်ကလူငယ်တွေရဲ့လှုပ်ရှားမှုတွေကြောင့်ရုပ်ရှင်အမှုပညာဖန်တီးသူတွေရဲ့အားနည်းချက်တွေအပေါ်ဝေဖန်မှုတွေကြီးထွားလာခဲ့တာပါဒါပေမဲ့လည်းမြမရုပ်ရှင်လောကဖွံ့ဖြိုးမှုနောက်ကျနေတာဟာဖန်တီးနိုင်စွမ်းထက်စီးပွားရေးအရာအကျိုးမြတ်မများလာတဲ့ဈေးကွက်အခြေအနေကြောင့်ဖြစ်တယ်လို့လည်းမြမနိုင်ငံရုပ်ရှင်အစည်းအရုံးဥက္ကဋ္ဌဦးလူမင်းကပြောပါတယ်။လက်ရှိဈေးကွက်ကိုချဲ့ထွင်နိုင်ဖို့ကိုလိုစူးစမ်းနေတယ်။နံပါတ်၁ရုပ်ရှင်ယုံတွေမရှိတဲ့အတွက်ရုပ်ရှင်ယုံတွေအများကြီးဖြစ်လာအောင်ကိုလိုစူးစမ်း။ quality ရှိပါဈေးကွက်ရှိလာပေတော့တိုက်ရိုက်ချိုးပြောဖို့တော့နည်းနည်းခက်တယ်။အခု quality ရှိတဲ့ကားတွေရဲ့ဈေးကွက်ကိုလိုစောင့်ကြည့်ရပါဦးမယ်။ဥပမာဟိုတယ်လောက်ပြတဲ့ Bangkok to Mandalay ကိုလိုအနေနဲ့ဆိုရင်မြန်မာရုပ်ရှင်ကားတွေအနေနဲ့ဆိုတော်တော်လေးတသက်ရရဲ့ရင်းနှီးမြှုပ်နှံမှုနဲ့အများကြီးပိုပြီးကုန်ကြခံရထားတဲ့ကား။သူ့ရဲ့ဈေးကွက် income ဆိုတော့ကိုလိုစောင့်ကြည့်ရပါဦးမယ်။လုပ်ပါဦးကြာလုပ်ပါဦး။ကြည့်နေပါနဲ့။ပြီးခဲ့တဲ့သတင်းပတ်ထဲရန်ကုန်မှာလုပ်တဲ့နိုင်ငံတကာရုပ်ရှင်ပွဲတစ်ခုမှာတော့လွန်ခဲ့တဲ့နှစ်ပေါင်း80ကျော်လောက်ကနီးပညာမထွန်းကားသေးတဲ့ခင်မာရိုက်ကူးထားတဲ့ညကနိုင်အတန်သိရုပ်ရှင်ကိုပြန်လည်ပြသခဲ့တာလည်းရှိပါသေးတယ်။အခုဆိုရင်မြန်မာနိုင်ငံမှာရုပ်ရှင်ပွဲတော်တွေကျင်းပလာနိုင်သလိုလွတ်လပ်စွာဖန်တီးထားတဲ့မြန်မာရုပ်ရှင်တချို့လည်းနိုင်ငံတကာရုပ်ရှင်ပွဲတော်တွေအထိတက်လန်းနိုင်တာမျိုးတွေရှိနေပါပြီ။ဒါပေမဲ့လည်းပြည်တွင်းမှာအချို့ရုပ်ရှင်ဇာတ်ကားတွေကိုတော့နိုင်ငံရေးအကြောင်းပြချက်တွေနဲ့ကန့်သက်သားမြစ်ထားတာတွေရှိနေစေဖြစ်ပါတယ်။ဒါအပြင်အမှုပညာမြောက်အောင်လွတ်လပ်စွာဖန်တီးထားတဲ့ရုပ်ရှင်တွေဟာစီးပွားဖြင့်ရိုက်ကူးထားတဲ့ပင်မရုပ်ရှင်ရေးစီးကြောင်းတွေနဲ့အတူရှင်သန်မှုအခက်ခဲတွေတော့ရှိတယ်လို့ဒါရိုက်တာကိုသိတိကပြောပါတယ်။ရုပ်ရှင်ဈေးကွက်မှာလည်းသူကတန်းစီစနစ်နဲ့သွားနေသေးတယ်။တန်းစီစနစ်နဲ့သွားနေတဲ့အခါမှာအဲဒီဘလို့ဟိုသူရိုက်ထားတဲ့ကားက60ကျော်80ရှိပြီလို့ပြောတယ်ဆိုတော့အခုရရင်တော့မှကျွန်တော်တို့ကနောက်2နှစ်3နှစ်လောက်မှရုံတင်ရမှာ။ကျွန်တော်တို့အတွက်ကနောက်ထပ်တစ်ခုနည်းနည်းလေးခက်ခဲရှိနိုင်တာပါလဲဆိုတော့ censorship ပေါ့เนาะအဓိကကျွန်တော်စာပေတို့ကြပြားတို့စာပေတို့ပကြီးတို့ဓာတ်ပုံတို့ channel ဘက်မှာအကုန်လုံးက censor မရှိတော့ဘူးပေါ့เนาะရုပ်ရှင်မှာပဲ censor ကြံနေသေးတယ်ပေါ့စီးပွားဖြင့်ရိုက်ကူးထားတဲ့ဖြောပြေးတည်တံ့မြန်မာရုပ်ရှင်တွေမှာတော့အရေးသွေးရလိုအပ်ချက်တွေရှိနေတာမို့ခေတ်ပညာတတ်လူငယ်အများစုကနိုင်ငံခြားဇာတ်ကားတွေကိုသာရွေးချယ်ကြည့်ရှုလာနေကြတာပါမြန်မာနိုင်ငံမှာစစ်အစိုးရလက်ထက်ကစလို့ရုပ်ရှင်အပါအဝင်အမှုပညာဖန်တီးမှုတော်တော်များများဟာဖိနှိပ်မှုတွေစန်စာတီးဖြတ်မှုတွေနဲ့ကြုံခဲ့ရတာပါအခုအခါအရက်သားအစိုးရတက်တက်လာပြီးတဲ့နောက်ရုပ်ရှင်လောကပြန်လည်ဥမော်လာစေဖို့အများစုကမျှော်လင့်နေကြတာဖြစ်ပါတယ်မြန်မာနိုင်ငံရုပ်ရှင်အစီအယုံဥက္ကဋ္ဌဦးလူမင်းကတော့မြန်မာရုပ်ရှင်လောကမှာဇာတ်ကားတကားကိုသတင်းတစ်ပတ်လောက်နဲ့အလွယ်တကူရိုက်ကူးထုတ်လုပ်နေရတဲ့အခြေအနေမျိုးဘာကြောင့်ဖြစ်နေရသလဲဆိုတာကိုအခုလိုဖြေရှင်းချက်ပေးပါတယ်ဆိုတော့ခုနှစ်ရက်တကာ9ရက်တကာရိုက်တယ်ဆိုတာလေကိုကုနာပြောတဲ့ဈေးကွက်ပေါ်မူတည်တာပါပဲအဲ့ဒီဈေးကွက်အခြေအနေအရဒီဈေးကွက်ကလေးပေါ်မှာပဲဟိုတနေ့ကပဲဥပမာပြောရရင်ကိုနေရကွင်းသွားရရင်ねကိုတို့ရုပ်ရှင်ရကွင်းရဲ့ဘေးမှာဗီဒီယိုနေရကွင်းလေးတစ်ခုရှိပါတယ်သူတို့ခင်ဗျာ lighting ကျသွားလဲရိုက်ရတယ်မှောင်လဲရိုက်ရတယ်ဘာဖြစ်လို့လဲဆိုတော့တကယ်နည်းနည်းလေးနဲ့တကယ်ဘတ်ဂျက်ကိုနည်းနည်းလေးနဲ့ကာရကာဖြစ်အောင်ရိုက်နေရပါတယ်
ไอ้เดี๋ยวมีเสียชีวาเลยอะไรล่าสุดยังไม่รู้ใส่ใจยามหัวเบสโลชิไม่รู้ใช้มันในเนื้อหรือมีเสียชีวาเลยวันยี่ชีวาเลยตัววันยี่ก็พิเศษบุตรใหญ่กุนียาบาเลยไอ้เดี๋ยวมาเก้าเมนเนี่ยไม่รู้พาลูกใหญ่เลยส่วนวันยี่ตัวบ่ไอ้เดี๋ยวมาเก้าเนี่ยกายทั่วแล้วไม่รู้เล่ามันเลยสิหรอตัวจีเนี่ยปริตต์เนี่ยจริงเลยตัวกูไปตัวจูซาบีพันดีเนียร์ละบ่ ယောရှင်စကားတွေအရေးသွင်းနေကြမှုရဲ့အဓိကပြဿနာဟာမိုဘိုင်းခွင့်ချိုးဖောက်မှုတွေကိုမသားစီနိုင်တဲ့ပြဿနာလို့ထောက်ပြသူတွေလည်းရှိပါတယ်။မြန်မာအစိုးရတည်ရဲ့ပြန်ကြားရေးဝန်ကြီးဌာနကတော့ယောရှင်လောကဒုတက်စီဘုညာနာဥစ္စာပစ္စည်းပိုင်ဆိုင်ခွင့်တွေကိုအကာအကွယ်ပေးတာအပါအဝင်အစီအမံတည်တွေကိုချမှတ်ဖို့ကြိုးပမ်းနေတယ်လို့လည်းပြောဆိုထားပါတယ်ရှင်။